စကိုင်းပြည်နယ်စစ်တပ်မြို့မှာအော်တိုဘားလ10ရက်နေ့ကပြုလုပ်တဲ့ငင်းငယ်ဆွေးနွေးပွဲကိုတက်ရောက်လာတဲ့စကိုင်းပြည်နယ်စီပင်ဝင်ကြီးကအခုလိုပြောဆိုလိုက်တာဖြစ်ပါတယ်။တို့စကိုင်းပြည်မှာနေတဲ့နေတိုင်းကြတဲ့မြို့ပြည်တက်တိုင်းနဲ့ရခိုင်ဒီမရမာကြီးစတဲ့လူမျိုးတိုင်းသားပေါ့အပေါင်းဆုံးဟာဒီဘွဲကိုရခိုင်ပြည်နယ်စစ်တွေခရိုင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဦးဆောင်ကျင်းပတာဖြစ်ပြီးစစ်တွေမျိုးအနုလမာစေဖရာကြီးတမန်တော်ထဲမှာညနေ6နာရီကစတင်ပြုလုပ်ခဲ့တာဖြစ်ပြီးရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီဖူအပါအဝင်ပြည်နယ်ဝန်ကြီးတွေပါတီဝင်တွေနဲ့ပြည်သူ200ဝန်းကျင်တက်ရောက်ခဲ့ကြပါတယ်မြန်မာနိုင်ငံအပြင်မှာမိတင်နေတိုင်းကြတယ်ကျွန်တော်တို့နိုင်ငံသားအလုံးဟာငင်းကြမ်းတဲ့မေတ္တာတရားတွေနဲ့ညာလိုမှုကင်းကင်းနဲ့နေထိုင်ကြတယ်ဆိုတော့အကြောင်းလေးကိုကမ္ဘာတီးဖို့အတွက်ဒါဒီနေ့ဆိုရင်နိုင်ငံလုံးအတိုင်းအတာမှာကျွန်တော်တို့ဒါနိုင်ငံလုံးအတိုင်းအတာမှာကျင်းပနေတာဖြစ်ပါတယ်မေတ္တာတရားနဲ့နေထိုင်တယ်ဆိုတော့အကြောင်းလေးမြန်မာနိုင်ငံနေဆက်ဒေသတွေမှာစစ်ပွဲတွေဖြစ်နေတာရဲ့ရခိုင်ပြည်နယ်ထဲမှာအကြမ်းဖက်သမားတွေကြောင့်ဒုက္ခရောက်နေတဲ့ပြည်သူတွေငြိမ်းချမ်းဖို့လာရောက်ဆူတောင်းတာဖြစ်တယ်လို့ဆူတောင်းပွဲပါဝင်သူတို့ကပြောပါရယ်။ဟုတ်ကဲ့ပါအခုကျွန်တော်တို့ဒီရခိုင်ပြည်မှာတယောက်ချင်းအကြောင်းအရာကတော့ကျွန်တော်တို့လက်ရှိမြန်မာနိုင်ငံမှာစစ်ပွဲတွေဖြစ်နေကြတယ်။နောက်တစ်ခါလက်ရှိအခုကျွန်တော်တို့ရခိုင်ပြည်မှာဆွေရောက်ဗန်ဒီတို့ကျွန်တော်တို့ရခိုင်ပြည်တို့ကြောက်နေကြတယ်။ဒါကလည်းဒီကျွန်တော်တို့ဒီရခိုင်ပြည်ကိုတယောက်ချင်းဖြစ်နေတယ်။နောက်တစ်ခါကျွန်တော်တို့ပြည်သူမြန်မာနိုင်ငံမှာဒီရခိုင်ရဲ့အတွက်လည်းဆူတောင်းပွဲကအခုငင်းငယ်ဆူတောင်းပွဲဟာစစ်တပ်မြို့မှာပထမဆုံးကျင်းပြုလုပ်ခဲ့တာဖြစ်ပြီးအပတ်စဉ်အင်္ဂါနေ့တိုင်းပြုလုပ်သွားမှာဖြစ်တယ်လို့သိရပါဗျာ။ကျွန်တော်ကိုကိုကြည်ပါခင်ဗျာ။